ကျွန်တော်ကတော့များသောအားဖြင့်ဟိုပရိသတ်ရဲ့ပရိသတ်ကကျွန်တော်ဘယ်တော့မှမမြင်ရအောင်ငါတို့ကျွန်တော်ကင်မရာနောက်မှာနေရအမကကြတော့တကယ့်လူကိုအများကြီးပေါ့နော်ထောင်နဲ့တောင်းနဲ့တိန်းနဲ့ရှိရဲ့လူရှိကိုထွက်ပြီးတော့ဟို unique ဖြစ်တဲ့ဟာတခုသူတို့စပြီးပြရတဲ့အခါမှာကျွန်တော်ထင်တော့အမကြီးမှာ confidence ကတော်တော်ရှိမှဟိုလဲမှာရမှာဆိုတော့လေအဲ့တော့အမကိုမေးချင်တဲ့ဟာဘယ်လိုအမ prepare ဒီလိုမျိုးဟို performance တွေနဲ့ travel လာမယ်ဆိုဘယ်လို prepare လုပ်လဲကမရဲ့ confidence ကိုဘယ်လို confidence ဆိုတဲ့စကားလုံးပေါ့နော်ယုံကြည်မှုဆိုတာအမဘယ်လိုလို့အတိတ်ပဲဖွင့်မလဲပေါ့ဟုတ်ကိုယုံကြည်မှုကလူတိုင်းမှာရှိသင့်တယ်လို့ဖြူဖြူကယုံကြည်တယ်လူတိုင်းမှာလည်းသူ့ level နဲ့သူရှိတယ်ဟိုမရှိရှိအောင်လဲအဲ့ဒီလူကလေးတယောက်ကိုစပြည့်စုပြောထောင်ကြတဲ့ကပြည့်စုပြောထောင်ပေးဖို့လိုတယ်လို့ဖြူဖြူယုံကြည်တယ်နောက်တစ်ခုကကြတော့ဟိုကိုယုံကြည်မှုရှိတာနဲ့ကိုယုံကြည်မှုလွန်ကဲတာနဲ့ကမတူဥပမာပေါ်ကွာကလူတယောက်ဟာသူလုံနေတဲ့ဟာတွေအကုန်လုံးကိုသူပြောတယ်။သူပြောသမျှအရာတိုင်းမှန်သမျှကိုသူလုံနိုင်တယ်ဆိုရင်ဒါကကိုယုံကြည်မှုရှိတာ။အမေဥပမာလူတယောက်ဟာသူတကယ်လုံမနေတဲ့အရာတွေကိုသူလျှောက်ပြောနေတယ်။သူပြောနေတဲ့အရာတွေကိုသူတကယ်လုံတာမဟုတ်ဘူးဆိုရင်အဲ့ဒါကိုယုံကြည်မှုလွန်ကဲနေတာမလုံနိုင်တဲ့အရာတွေကိုပြောနေတာအဲ့လိုမျိုးပေါ့အဲ့ဒီသဘောပဲရှင်းရှင်းလေးပဲအဲ့တော့ဖြူဖြူကကြတော့ဟိုကိုလုံနိုင်တဲ့အရာတွေကိုကိုပြောတယ်ကိုပြောတဲ့အရာတွေအကုန်လုံးလည်းကိုလုံတယ်အဲ့တော့အဲ့လိုလုံနိုင်ဖို့အတွက်ကိုလည်းဟိုကိုမှလုံလောက်တဲ့ဟိုဘယ်လိုခေါ်မလဲဝမ်းစာနဲ့ကြိုတင်ကျင့်စင်မှုရှိအောင်လို့ကိုစူးစမ်းတယ်ဖြူဖြူကိုမလုံနိုင်တဲ့အရာတွေကိုဘယ်တော့မှရှောင်မပြောဘူးနောက်တစ်ခုကကြတော့โอ้ဖြူဖြူမှာရှိသလောက် confidence နဲ့တောင်မှမလုံလောက်ဘူးတကယ်တမ်းကြတော့ကဘာကြီးစီကိုသွားမယ်ဆိုရင်အပြင်ကိုထွက်မယ်ဆိုရင်နိုင်ငံတကာနဲ့ရင်ပေါင်တိုင်ပြီးရှင်ပြီးတော့အလုပ်လုပ်မယ်ဆိုလို့ရှိရင်ဖြူဖြူမှာရှိတဲ့ confidence ကတော့တကယ်တော့နည်းနေသေးတယ်ဖြူဖြူတိထက်အများကြီးလိုသေးတယ်ဟုတ်တယ်မလားလက်တွေ့ဘဝမှာတိလိုက်ရတာတွေကအများကြီးပဲဟာဒါရီဒီလိုသူများနိုင်ငံကကိုလိုလူတစ်ယောက်နဲ့ရှင်ကြည့်လိုက်မယ်ဆိုကိုကဘာဖြစ်နေလဲဘာမှမမှောက်တာကိုကဟုတ်တယ်မလားအဲ့တော့ဟိုသူများနိုင်ငံတွေမှာကိုယ့်လောက် level လောက်သူ့နိုင်ငံမှာသူရှိပြီဆိုလို့ရှိရင်သူဘေးနားမှာဘာတွေပံ့ပိုးရရှိလဲသူဘာတွေဆက်ပြီး achieve လုပ်နိုင်လဲကိုယ့်စီမှာဘာတွေရှိလဲကိုဘယ်လောက်ထိဆက်သွားနိုင်လဲအများကြီးပဲအကွာကြီးပဲဟုတ်တယ်မလားအဲ့တော့လက်ရှိကိုယ့်မှာရှိတဲ့ကိုယုံကြည်မှုနဲ့တောင်မှကဘာကြီးနဲ့ရင်မောင်တက်မှုဆိုတာလုံလောက်တာမဟုတ်ဘူးဒီလောက်မှမရှိလို့ရှိရင်ဘာမှတော့ဆက်လုပ်လို့ရမှာမဟုတ်ဘူးပေါ့နော်ဆိုတော့ကိုယ့်အလိုလေးစဉ်းစားရဲအဲ့နောက်တစ်ခုကကြတော့ဘလို့ပြင်ဆင်လဲဆိုလို့ရှင်ကြတော့လေဟိုဖြူကလေဟိုဖြူဖြူ performance တွေပြင်ဆင်တဲ့ခါကျရင်စဉ်းစားတာရိုးရိုးရှင်းရှင်းလေးတခုပဲဖြူလူတွေကိုပျော်စေချင်တယ်။ဘာလို့ဆိုဖြူဖြူတို့ဘဝတွေကတခြားနိုင်ငံနဲ့မတူတာတခုကဖြူဖြူတို့ဖြတ်တန်းရတဲ့တမိုင်းကြောင်းတွေမတူတဲ့ခါမှာလူတွေရဲ့ဘဝတွေကအရန်ပင်ပန်းတယ်။ဘဝတွေနဲ့မကအောင်စိတ်တွေပါပင်ပန်းတာ it's so consuming emotionally လဲ so consuming not just physically aware of ဖြစ်ဟုတ်တယ် aware of ဖြစ်နေပြီဆိုတော့သူတို့ကိုအကိုတို့ရုပ်ရှင်ရိုက်တဲ့ခါကြလို့ရှင်တယ်ဒီလိုပဲလीเนาะအကိုတို့စီမှာလာကြည့်လိုက်တဲ့တနအိခွဲနှစ်နာရီအတွင်းမှာအကိုတို့ transportation တစ်ခုပေးခြင်းတယ်ဖြူဖြူလဲပါစဉ်းစားဆို escapism တစ်ခုကိုစဉ်းစားပေးတယ်ငါ့ကိုလာကြည့်လိုက်တဲ့15မိနစ်နာရီဝက်ဒီအချိန်အတွင်းမှာငါသူတို့ကိုဘယ်ကိုခေါ်သွားမလဲ escapism ကိုငါပေးမယ် transport လုပ်ပေးမယ်ခဏဖြစ်ဖြစ်သူတို့ရဲ့ခံစားနေရတဲ့ဟာတွေအကုန်လုံးမိတ်စေခြင်းတယ်သူတို့ငါပြောင်းအောင်လုပ်ပေးနိုင်တယ်ငါအဲ့ဒါကိုအကောင်းဆုံးလုပ်မယ်ပေါ့နော်အဲ့တော့တချို့ကကြတော့ဟိုထင်ကြတာကအဲ performance တစ်ခုအတွက်ပြင်ဆင်နေဆိုလို့ရှိရင်အကတွေအင်ဂျီတွေ fashion တွေ makeup တွေအဲဒါတွေဘဲလို့ထင်တာပေါ့နော်အချင်းနေပေါ့နော်ဒါပေမဲ့တကယ်တမ်းကျတော့ဟိုကိုယ့်ရဲ့ဒီကိုယ့်ရဲ့ဒီ career ကိုယူထားတယ် professional career တစ်ခုယူထားလို့ရှိရင်နေ့စဉ် lifestyle အစတကယ်တော့ပြင်ဆင်နေရတာအော်ဖြူရိုးဆိုအတန်တမားဖြစ်တဲ့အတွက်ကြောင့်ကိုယ့်အတန်ကိုပြုစုပြောထောင်မွေးမြူရတယ်။ဟိုအတန်ကိုထိခိုက်စေမဲ့ဒီငွေရစေဝါအဲ့အမျိုးတွေဆိုမတုံဆွေဆေးလိပ်အရက်ငွေရစေဝါဒါမျိုးတွေကိုမတုံဆွေဘူးအေးဝါအောင်အိတ်မယ်အစာကိုကျန်းမာစေမဲ့အစာကိုစားမယ် recording သွင်းစရာရှိလို့ရှိရင်ငါဘာတွေလုပ်မယ်ဒီတစ်ပတ်လုံးမှာဘယ်လိုပြင်ဆင်ပြီးနေထိုင်မယ်ကိုယ့်ရဲ့ကျန်းမာရေးကိုယ့်ရဲ့အတန်ကိုယ့်ရဲ့စိတ်ကျန်းမာရေးကိုထိခိုက်စေမဲ့အရာတွေကိုမလုပ်ဘူးအဲ့အမျိုးတွေကအစာတကယ်တမ်းကျတော့ပြင်ဆင်ရတာဒီနေ့တရက်မှာအားကုန်ပေးလိုက်နိုင်ဖို့အတွက်ငါဘလို့ fit ဖြစ်နေအောင်နေမလဲအဲ့ဒါမျိုးတွေကအစားကြိုတင်ပြင်ဆင်စဉ်းစားရတယ်ပေါ့နော်အဲ့လိုလေးလှုပ်ထားရတာလိုလဲလိုအပ်တယ်ဒီဥစ္စာနောက်တစ်ခါဒါကပြင်ဆင်တဲ့အပိုင်းနောက်တစ်ခါပါရှိလဲဆိုတော့လူတွေကတစ်ခါလေးကြာရင်ထင်ကြတယ်ဟိုအတန်ဆိုတာအဆိုတော့အတန်ဆိုတာဒီတိုင်းပဲမွေးရပါပါရမီရပါလာတဲ့ခါကျတော့ဟိုဒီလိုပဲဆိုရင်ထွက်မယ်ပေါ့နော်ဟိုတကယ်တော့ training လို့ရတယ်
vocal training ဆိုတာတကယ်လိုအပ်တယ်လုပ်လဲတော့ few vocal coach နဲ့လည်း train ကိုအားရတဲ့အချိန်လေးတွေမှာကိုလုပ်တယ်စာအုပ်တွေဖတ်တယ်အဲဘယ်လိုအတောင်မွေးမြူရမလဲစမ်းမအောင်ဘယ်လိုစောင့်ရှောက်ရမလဲအခုကျွန်တော်တို့ဟိုမြန်မာ idol ပေါ့နော်ဒါကဒီပွဲဆိုတကယ်ဆိုတော်တော်ကြီးရဲ့ပွဲတစ်ပွဲပါအဲ့ပွဲမှာအမဟိုတကယ် judge တယောက်အနေနဲ့ရွေးချယ်ခံခါမှာအမဟိုဘယ်လိုခံစားရလဲဟိုဒါကျင်းသေးတယ်ဟိုလောက်ရမဲ့လောက်ကတာဝန်ကြီးရဲ့ဒါပေမဲ့ဒီနေရာမှာလည်းဟိုခုနအမလောက်ခဲ့လို့ဒီကြောင်းရတဲ့ achievement တစ်ခုအနေနဲ့လည်းပြောလို့ရတယ်ဒါအဲ့အမဘယ်လိုခံစားရလဲဟိုဒီနေရာမှာအရင်ဆုံးကတော့ဖြူဖြူဖျားရဲ့ကြီးဆိုတော့ချီးမွမ်းတယ်ပြီးလို့ရှိရင်ဖြူဂုံယူတယ်ကိုယ့်ရင်ယုံကြည်စည်းနဲ့အလုပ်အပ်တဲ့အတွက်ကြောင့်လည်းကျေးဇူးတင်တယ်နောက်ပြီးရခါကြတော့ဖြူဖြူမှာတခြားဟိုဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုကိုယုံကြည်လက်ခံထားတာလေးတွေကဘာရှိလဲဆိုတော့မြန်မာ idol မှမဟုတ်ဘူးဒီအစိုးပြိုင်ပွဲဆိုတာဖြူဖြူတို့ဒီလက်ရှိမြန်မာဂီတအာလောက industry အတွက်ဆိုလို့ရှိရင်အသစ်ဝင်လာခြင်းနဲ့ဂီတလောကတွေဝင်ကျင်လာတဲ့ကလေးတွေအတွက်ဆိုလို့ရှိရင်ဟို the only entrance လို့မျိုးဖြစ်လာတယ်အဲ့ဒီတဘောကိုစောင့်လာတယ်ဟုတ်တယ်ဘာလို့လဲဆိုတော့ဟုတ်တယ် underground မှာလည်းရှိကြတယ်အရင် talented ဖြစ်တဲ့လုပ်နေကြတဲ့သူတွေအများကြီးရှိကြတယ်ဒါပေမဲ့ဒီပြိုင်ပွဲတွေကကြတော့ဘာဖြစ်လဲဆိုတော့ public ကို direct ဟို live ချပြတာဖြစ်တဲ့အတွက်ကြောင့်သူတို့အရေးချင်းရှိရင်ရှိသလိုပရိသတ်ကတန်းနေချီတဲ့ပရိသတ်ကသူတို့ဈေးကွက်ထဲမှာလက်ခံသွားဖို့အတွက်အခွင့်အရေးရှိတယ်အရင်ကြီးမားတဲ့ publicity popularity success ဆိုတာကိုအောင်မြင်မှုဆိုတာကိုရသွားနိုင်တယ်အဲ့ဒီခါကျတော့အဲ့လိုဝင်လာတဲ့သူတွေကိုကိုကဟိုအပေါက်ဆောက်မှနေဖမ်းပြီးတော့ကြည်ရတယ်လို့ပေါ့နော်ဟဲ့ဘယ်သူတို့ဝင်လာတဲ့နေဘယ်သူကဝင်လာမသိမ့်ဘူးဆိုတာကိုအဆုံးဖြတ်ရတဲ့အပိုင်းမှာရှိတဲ့အခါမှာကိုနဲ့တွဲလို့တဲ့ကိုရဲ့ senior တွေစီကလည်းသိမ့်ယူတယ်ကိုရဲ့ဒီ life experience တွေအကုန်လုံးကိုလည်းသုံးတယ်နောက်တစ်ခုကကျတော့ဖြူဖြူအဲ့လိုတံပိုးထားပြီးစဉ်းစားမိတယ်ပေါ့နော်ငါတို့ဂီတလောကတွေကိုငါတို့ကိုစက်ခံပြီးဝင်လာမဲ့သူတွေဒါက main အပေါက်တစ်ခုဖြစ်နေပြီအဲ့ဒီတဲမှာဝင်လာတဲ့သူပေါက်ပန်းစည်းတွေတော့ဝင်လာမခံနိုင်ဘူးဟုတ်တယ်မလား best of the best ကိုပဲဝင်လာစေခြင်းနဲ့ဘာလို့လဲဆိုတော့သူတို့ကိုထည့်သွင်းလိုက်ပြီးတဲ့အချိန်မှာကိုဂီတလောကကိုသူတို့လက်ထဲကိုထည့်လိုက်ရတော့မှာ next generation အနေနဲ့ထည့်လိုက်ရတော့မှာဆိုလို့ရှင်ဟိုဘယံမတာပေါက်ပန်းစည်းတွေလက်ထဲကိုထည့်လိုက်လို့ရှင်ကိုလောကကြီးပဲပျက်စီးသွားမှာအဲ့တော့ဘယံမတာပေါက်ပန်းစည်းတွေဝင်လာမခံနိုင်ဘူးအဲ့လိုဝင်လာတဲ့ခါကျလို့ရှင်ကိုလက်ရှိလောကတွေက senior တွေ junior တွေကိုယ့်ရဲ့လုပ်ဖို့ကင်ဘက်တွေအတွက်လည်းဒုက္ခရောက်မယ်။ညင်ဖြစ်တဲ့သူတွေကိုဘယ်သူကဝင်လာစေချင်ပါလဲ။ဟုတ်တယ်မလား။ဟိုတော်တဲ့သူတွေကိုယ့်လောကအတွက်အနာဂတ်ကိုတည်ဆောင်မဲ့သူတွေ talented ဖြစ်တဲ့သူတွေကိုပဲဟိုအချင်းချင်း embrace လုပ်ချင်ကြမှာပေါ့အကို။ဟုတ်တယ်မလား။အဲ့ဒီခါကျတော့ကိုကတပိုင်းကကြည့်လို့ရှင်တာဝန်လည်းကြီးတယ်။အဲတစ်ဖက်ကကြည့်ရတဲ့ခါကျတော့လေဟိုဒါပျော်ဖို့လည်းကောင်းတယ် challenging လည်းဖြစ်တယ်အဲ့တော့အဲ့လိုတံပိုးထားမှုနဲ့ဖြူဖြူစဉ်းစားပြီးတော့ပဲဟိုဖြူတို့အားလုံး team တစ်ခုလုံးပေါ့နော်အတူတူအလုပ်လုပ်ကြတယ်ဖြူရဲ့ရည်ရွယ်ချက်ကအဲ့လိုစဉ်းစားထားတာငါတို့ရဲ့ next generation ငါတို့ဂီတလောကကိုငါတို့လက်ခံခြင်းခြင်းလက်မခံခြင်းခြင်းသူများတွေရောပေါ့နော်ငါတို့ colleagues တွေငါတို့လို့ဖို့ကိုင်ဘက်တွေကဂီတလောကတွေကသူတွေကဒီအဖြစ်ပြက်ကိုလက်ခံခြင်းသည်ဖြစ်စေလက်မခံခြင်းသည်ဖြစ်စေဒါအမှန်တရားတစ်ခုပဲတကယ်ဝါသနာပါနေတဲ့သူတွေကဒီအပေါက်ကနေပဲဝင်လာတော့မှာအဲ့ဒီခါမှာစစ်စစ်ပြီးလက်ခံတဲ့နေရာမှာငါတို့ကဗယံမထာတွေကိုမထည့်မိဖို့လိုတယ်ပေါ့နော်အဲ့တော့ငါတို့လောကကောင်းကျိုးအတွက်ကိုစဉ်းစားရမယ်ဆိုတော့ပင်တော့ပင်မနဲ့ဒါပေမဲ့ပျော်တယ် result ကောင်းရတဲ့အတွက်ကြောင့်လည်းဟိုကြီးနိုင်ရတယ်ပေါ့အဲ့ဒီခါ view လက် view တည်ချင်တာလေးကအကူကတော့ view မေးဘူးပြီးပြီပေါ့နော်အဲဒီလိုမျိုးဟိုဝေဖန်မှုတွေရှိတဲ့ခါကြလို့ရှင်ဘလို့တုံ့ပြန်လဲဆိုတော့ဟိုအကူဆိုလို့ရှင်လဲလမ်းသစ်ကိုဖောက်ခဲ့တဲ့လူငယ် director တယောက်အနေနဲ့အကိုရဲ့ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့ပေါ့အကိုယူခဲ့တဲ့လမ်းကြောင်းပေါ်မူတည်ပြီးတော့ပဲဖြစ်ဖြစ်ဝေဖန်မှုတွေရှိလာတဲ့ခါကြလို့ရှင်အကိုဘလို့စဉ်းစားလဲဘလို့မျိုးတုံ့ပြန်လဲဟိုအကိုကိုဝေဖန်ကြတဲ့တည်းမှာကောင်းရောအဆိုးရောအမျိုးစုံရှိနိုင်တယ်ပေါ့နော်ရုပ်ရှင်ကြည့်ရုပ်ရှင်ချစ်ပရိသတ်လဲပါနိုင်သလိုဟိုအရှိရာ senior ရုပ်ရှင်လောကသားတွေတဲကလည်းပါနိုင်နေဆိုတော့အဲ့လိုမျိုးတွေရောရှိခဲ့ဘူးလားရှိရင်ရောအကိုဘလို့တုံ့ပြန်လဲရှိပါတယ်ကျွန်တော်တို့ဟိုပထမဆုံးရုပ်ရှင်ထွက်တဲ့အချိန်မှာရုပ်ရှင်ကားက commercial ရုပ်ရှင်ကားဖြစ်တဲ့အတွက်ဟို audience ကကြိုက်ပေမဲ့တချို့အရင် artist ဖြစ်တဲ့လူတွေကဒါကိုသဘောမကျအောင်ရှိခဲ့ပဲအဲဒါမျိုးဆိုဟိုသူတို့အနေနဲ့လည်းဒီကားကိုဘယ်နေရာမှာကောင်းတယ်ဘယ်နေရာမှာမကောင်းဘူးသေသေချာချာကို analysis လုပ်တဲ့ဟာတွေရှိခဲ့ပဲဒါပေမဲ့ကျွန်တော်တို့ကတော့အဓိကကကျွန်တော်စိတ်ထဲမှာဟိုထည့်ထားတာတော့လူကတော့ဘယ်သူမှအားလုံးတော့ကြိုက်မှာမဟုတ်ဘူး even ကျွန်တော်တို့ဟိုအမေဒေါက်ဆန်းစုကြည်တော်မှာမကြိုက်တဲ့လူရှိတာပဲဟုတ်ပါအဲ့တော့ကျွန်တော်တို့က we are nothing ကျွန်တော် level ကျွန်တော်အခြေအနေကဘာမှမဟုတ်တဲ့အချိန်မှာ
ါမကြိုက်တဲ့လူဆိုတာရှိမှာဒါပေမဲ့ကျွန်တော်တို့ကအစ်တစ်ခုခုကိုခရီးလို့ပါဘောနော်စိတ်ယုံနေရတယ်မျိုးဒီပစ္စည်းတွေပဲတော့ဆောက်တူတူထွက်လာမှာမဟုတ်တဲ့အတွက်တစ်ခေါက်တစ်ခေါက်ဖန်နေရမတူဘူးအတူရက်ဒီမှာကျွန်တော်ဟင်းချက်တယ်လို့ပေါ့အရသာတစ်ခုရှိတယ်ဒီအရသာတစ်ခုကျွန်တော်တို့ကဒီစားသုံးသူကိုပေးရခါမှာတချို့ကကြိုက်တယ်တချို့ကမကြိုက်ဒါကျွန်တော်လက်ခံရမယ်။ငါချက်တဲ့ဟာအားလုံးကြိုက်ဆိုတာမဖြစ်နိုင်။အော်ဟိုအမြဲတမ်းတကယ်ချင်းနေပြောပြတာပါတော့မ။အာငါတို့ကတော့ Asian မလို့ငါတို့ကတော့ European မလို့ငါတို့ကငပိကြိုက်တယ်။ငါကတော့ chocolate ကြိုက်တယ်လို့ပြောရခါမှာဟာမင်းကတော့ငပိစားတာပဲ။မင်းကနှိမ့်ကြတယ်လူ။ဒီမှာမင်းကတော့ chocolate စားအောင်မြင်တဲ့လူမဟုတ်ဘူး။ဒါဆိုကိုကကိုကကို chocolate ကြိုက်တယ်။အဲ့တော့ကျွန်တော် chocolate ကိုစားတယ်။ငပိကိုမကြိုက်ဘူးလက်ခံတယ်။ပြီးတော့ငပိကြိုက်တဲ့လူကလည်းကြိုက်တယ်။ငပိကိုကြိုက်တယ်။လုံးဝ chocolate ကိုလုံးဝလက်မခံနိုင်ဘူးဆိုလူရရှိတယ်။ဒါကြောင့် personal taste နဲ့ဆိုင်ဝိုင်းရမှာအဲ့လိုမျိုး taste မတူလို့မကြိုက်ဘူးလို့ပြောလိုက်တဲ့ဟာတွေတော့ကျွန်တော်အနေနဲ့ဒါဟုတ်ပေါ့ဟိုထဲမတွက်ထားပါဘောနော်အဲ maybe နောက်တစ်ခေါက်ကြောက်ရင်နောက်ထပ် taste တစ်ခုပေးရခါမှာသူကြိုက်ရင်ကြိုက်မှာပေါ့နော်ဥပမာကျွန်တော်ဆိုတရေကားတကားရိုက်ဖူးတယ်တရေကားမှာဆိုလို့ရှိရင်တရေကားမလို့ဆိုပြီးတော့စားရလာမကြည့်တော့ရလူမျိုးရှိရယ်ပြီးရောရှိရင်အထဲရောက်ယုံနေရောက်လို့ရှိရင်ယုံအစအဆုံးကိုနားပိတ်ပြီးတော့ကြည့်ပါရယ်ကျွန်တော်တို့အလုံးဝလောက်ထားတဲ့ audio ဘာမှမကြားပဲကြည့်ပါရယ်လူမျိုးတွေရှိရယ်အဲ့ဒါကြီးကိုကျွန်တော် live ပြောနေလို့ရှိရင်လုံးဝအဆင်မပြေဘူးဗျာဒါပေမဲ့နောက်ထပ်တစ်ခုကောင်းတဲ့ဟာကျတော့ constructive နော် criticism ပြောမှာပေါ့ကျွန်တော်တိတိကျကျလေး point out လုပ်ပြီးတော့ကျွန်တော်တို့ပိုကောင်းစေခြင်းနဲ့ဆန္ဒနဲ့ဒီနေရာမှာတော့ဒီလိုလောက်ရင်ဒီလိုကောင်းမယ်ဆိုပြောတဲ့ဟာကြီးကျတော့ကျွန်တော်ကတကယ်ကိုမှတ်ထားပြီးတော့ note down လုပ်တာကျွန်တော် screen capture လုပ်ထားပြီးတော့နောက်ထပ်နောက်ထပ်ရမယ့်ဟာကြီးမှာတော့ကျွန်တော်တို့ဒါကိုပြန်အသုံးချပါတော့အဲတချို့ကကြတော့ဒီတိုင်းကအရင်ခေတ်ကလိုမဟုတ်ဘူးလေအခုက artist ကိုအချိန်မီ messenger နဲ့ပြောလိုက်လို့ရတယ် comment မှာဝင်ရရောအရင်က direct communication ဖြစ်နေတဲ့အတွက်တချို့ဟာတွေတော့ကျွန်တော်တို့အနေနဲ့ဟိုထက်သွင်းမစဉ်းစားဘဲနဲ့ကျွန်တော်လှုပ်ရှားချီအောင်ပဲတော်လျှောက်လုပ်နေရပါတော့ပြောလို့ရှိရင်ဒီရုပ်ရှင်ကတက္ကသိုလ်ထုတ်တယ်အာမကောင်းကောင်းတယ်သူ why me judge လုပ်ရတာ ਨੇ နောက်ထပ်လုပ်မဲ့ energy မရှိတော့ဘဲနဲ့ဒီလူက self survive လုပ်လို့မရတဲ့အခြေအနေမျိုးဆိုလို့ရှိရင်အဲ့ဒါဆိုကျွန်တော်ကြာရှောင်းမှာပေါ့အဲ့တော့ constructive ဖြစ်တဲ့ဟို comment ဆိုလို့ရှိရင်ကျွန်တော်ယူတယ်ပိုကောင်းတဲ့ကောင်းကိုလုပ်တယ်ပုံမှန်ဒီလိုပဲပြောနေတာမျိုးနိုင်ဝက်တနိုင်လောက်ခံတဲ့ comment မျိုးဆိုတော့ကျွန်တော်ဟိုစိတ်ထဲမှာမထည့်ထားဘူးပေါ့နော်အဲ့အတွက်ပြီးတော့ကိုကလည်းအမြဲတမ်းနောက်ထပ်ပိုပိုကောင်းတဲ့အရာတာပိုကောင်းတဲ့ဟိုဒီခုနလိုဟင်းနေရာတွေကိုဖန်တီးဤနေတော့ဟိုကြာရင်တော့လက်ခံလာကြမှာပေါ့အားလုံးနောက်တစ်ခါကျတော့ view စိတ်ဝင်စားတာကကိုကကဆိုလို့ရှိရင်လည်းဒါပထမအစတော့ကဆိုလို့ရှိရင်ဒီ IT specialist တယောက်ကနေ grammar photographer and then wadana နဲ့ passion ရနောက်ဆုံးရုပ်ရှင် director ဖြစ်လာရဲ့ဆိုတော့အကို့မှာတခြားရောနောက်ထပ်ဒီအကိုလုံးနေတဲ့အလုံးနဲ့မဆိုင်တဲ့ဘာ hobby တွေဝါသနာတွေများရှိနေအောင်မလဲအဲ့အရာတွေကဘယ်လိုများဆက်ဆက်နိုင်သလဲပေါ့နော်အကိုလက်ရှိလုံးနေတဲ့အလုံးနဲ့ရောပြီးရင်နောက်ထပ်ဘာတွေအသစ်တွေများဆက်ပြီးတော့ကြမ်းလုတ်ပြီးဆက်သွားချင်တာမျိုးတွေစိတ်ကူးရင်ထားတာတွေစဉ်းစားထားတာတွေအိမ်မက်တွေရှိအောင်မလဲပေါ့မတူတဲ့ဟာတော့ hobby နေတော့ကျွန်တော်ဆောက်လို့ရဝါသနာပါအိမ်ဆောက်တာပါဆက်ဝါသနာပါတယ်အဲ့ဟိုအိမ်ကိုကိုယ်တိုင်း design ဖြန့်ဆောက်တာဟုတ်ကျွန်တော်အိမ်လည်းကျွန်တော်ကိုယ်တိုင်းဆောက်တယ်ပြီးတော့ကျွန်တော်ကလောမှာလည်းကျွန်တော် vacation house တွေကိုဆောက်ထားတယ်အဲ့ဒါဆိုလို့ရှိရင်လည်းမတူတဲ့ပုံစံပေါ့ကျွန်တော် ground level မှာကြီးလိုက်အမိုးပဲရှိရတော့အချွန်လေအဲဒီဒီ out underground ထဲမှာတော့4000တုံးပေါ့နော်ဝင်တဲ့အပေါက်ကဒီအမိုးတဲ့ဝင်လို့မျိုးအဲ့လိုကျွန်တော် vacation house တခုအဲ့ဒါလည်းအစားဆုံးကျွန်တော် design လုပ်ပြီးတော့တောက်လျှောက်စောက်တဲ့လူနဲ့အမြဲတမ်းတွေ့ပြီးတော့ကျွန်တော်လိုချင်တဲ့ပုံစံလေးကိုစောက်တယ်အဲ့တောက်ပေါ်မှာဘယ်သူမှပတ်ဝန်းကျင်မှာမရှိဘူးတခုတော့ဖြည်းဖြည်းလေးတူရောက်လာတယ်အဲ့ကျွန်တော်အခုလက်ရှိရန်ကုန်ကအိမ်မှာလည်းကျွန်တော် design ဆွဲပြီးတော့တကယ်ချင်းနဲ့တူတူစောက်တယ်ဒါကလုံးဝဟိုခုနပြောဟိုမသက်ဆိုင်ဘူးလားဆိုတော့သက်ဆိုင်တယ်ဘာလို့လဲဆိုတော့ကျွန်တော်ဒုက္ခဝီမှာရိုက်တော့ရလေအပြင်မှာမရှိတဲ့ setting တွေပကံ setting တွေပြီးတော့အဲ့လို treasure hunting လုပ်တဲ့ပုံစံမျိုးဆိုတော့အဲ့ထဲမှာရှိတဲ့ underground ထဲမှာရှိတဲ့ temple လိုဟာမျိုးတွေကိုကျွန်တော်တို့က studio တွေကိုထည့်ပြီးတော့ပြန် reconstruction လုပ်တာအဲ့ကျွန်တော်အဲ့ဟာကိုစောက်တာဝါသနာပါတော့အဲ့ဒါကိုစောက်ပြီးတော့ပြန်ရိုက်တာအဲ့ဒါဆိုတော့အဲ့လိုကြိုးစားအကြီးပါဆိုလို့ရှိရင်လည်းအပြင်မှာလည်းစောက်တယ်ပြီးအဲ့ဒါကိုဖြုတ်လာပြီးတော့ studio တွေပြန်ယူပြီးတော့ဟို energy များတဲ့ခိုင်းနေဆိုကျွန်တော်အထက်မှာပြန်စောက်အဲ့လိုမျိုးရိုက်တယ်အဲ့ဆိုတော့ဟိုနောက်ပိုင်းရုပ်ရှင်ကားတွေကိုလည်းအဲ့လို setting အကြီးကြီးစောက်ပြီးတော့လုပ်ရတာကိုကျွန်တော်ကဟိုဝါသနာပါဒါပေမဲ့ကျွန်တော်ကဟို construction ဟိုလောက်တာဝါသနာပါတော့ material ရွေးရတဲ့နေရာမှာတော့ကျွန်တော်ရွေးရတာလေးကတက်တာပြီးတော့ရုပ်ထွက်ကတော့စကေကောင်းတဲ့ရုပ်ထွက်ထွက်တဲ့ဟာလေးရှိရဲ။ဟိုအခုစောက်တာအိမ်နေဆိုလို့ရှိရင်လည်းဈေးတက်တာပဲ။ဒါပေမဲ့ဟိုရုပ်ထွက်လေးကကောင်းတယ်။ရုပ်ထွက်ကတကယ်ကို luxury ပုံစံမျိုးထွက်တယ်။ဒါပေမဲ့ material ကြောင့်အရင်စီးမကြီးဟာမျိုးလေးကျွန်တော်တုံးတယ်။ setting နေဆိုလို့ရှိရင်လည်းအဲ့လိုမျိုးကျွန်တော်စောက်တာဝါသနာပါ shooting တော်တော်များများပါပဲပြန်စောက်ပြန်တယ်။နောက်တစ်ခုကအမမေးတဲ့ဟာကနောက်ထပ်ကောဘာတွေဆက်လုပ်ဖို့ရှိသေးလဲ
အခုလက်ရှိအခုကျွန်တော်နေတာဒီရပ်ပိုင်းအတွက်မှာကျွန်တော်တို့ပါပေါ့နော်တော်တော်ဟိုပါပေါ့နော်ကျွန်တော်အတွက်လည်း challenge ဖြစ်တယ်ပထမဆုံး first time လုပ်တဲ့အလုပ်တစ်ခုပါလဲဆိုတော့ short film တစ်ခုကိုကျွန်တော်တို့ဟိုဝေးမိတ်တဲ့ဒီနဲ့ရိုက်ထားတဲ့ဟိုဟာလေးတစ်ခုကိုကျွန်တော်တင်ဖို့ရှိရယ် iPhone နဲ့အဲ့တော့ဒီကောင်လေးကကျွန်တော် first time ရိုက်တာဗျာဟိုတကယ်တည်းဟိုပုံမှန်ရုပ်ရှင်ကင်မရာအကြီးတွေ lens တွေနဲ့ပြီးရင် crew တွေကဘေးကနေ focus ဆွဲပြီးရလူနဲ့ရှေ့ကနေဒီလို distance ကိုဘယ်လောက်လဲတိုင်းတဲ့လူနဲ့အစုံပေါ့နော် camera equipment ဒီ technical team မှာလူက10ရောက်15ရောက်တော့လောက်တာဒီဖုန်းနဲ့ရိုက်တာကြောင့်ကျွန်တော်တယောက်တည်းကင်ပြီးတော့ဘာမှဟို accessory မပါဘဲနဲ့ရိုက်တဲ့အခါမှာရိုက်တော့လဲစစ်ကားလို့ဟာမျိုးဖြစ်တယ်အဲဟိုဘာတော့လွတ်လပ်မရခင်အချိန်ကအဲ better scene လို့ရိုက်တာဆိုတော့အခုတော့လောစေကဘာဖြစ်နေလဲဆိုတော့အစစ်ပွဲပြဿနာတွေတက်နေရောအခုတော့ကျွန်တော်စစ်ကားဖြစ်နေရောတင်းလို့မရသေးဘူးဒါပေမဲ့ဟိုကျွန်တော်ဒီရပိုင်းအတွင်းမှာတော့ဟိုကျွန်တော်တင်းလို့ရှိတယ်အဲ့ဟို teaser လေးရောက်မှာ online မှာတင်ထားတယ်အဲ့ကောင်လေးဆိုရင်ကျွန်တော်အရင်ဟိုပါဗောနော် fashion project ပေါ့ကဲဟိုပျော်လို့လှုပ်ချင်လို့လှုပ်တာဆိုပြီးတော့အဲ့ဟာလေးကိုကျွန်တော်အေးဒီဒီ setting နဲ့လှုပ်ပြီးတော့အေး better scene ကို phone လေးနဲ့ရိုက်ထားအားလေးအခု recent ထွက်မဲ့ artwork တခုပေါ့နော်ကျန်တဲ့ဟာကတော့ကျွန်တော်ဒီနှစ်ထဲမှာရုပ်ရှင်တကားရှိမယ်ပုံမှန်တော့တစ်နှစ်တကားကျွန်တော်ရိုက်ဖို့ plan လုပ်ထားတယ်ပြီးတော့အဲ Canon Plus မှာကျွန်တော်တို့ series ပေါ့ Spirit of Fight ဆိုတဲ့မြန်မာလက်ဝဲ series season 2ဒီ January ကောင် February တောက်ဆိုထွက်မှာပေါ့နော်အဲ့ဒါရုပ်ရှိပါတယ်အဲ့ဒါနောက်ဆုံးပေါ့နော်တခုလေးဖြူဖြူကကိုကကောက်ထမင်းစင်တာလေးတခုကနောက်ထပ်လုပ်မဲ့ project စီလည်းပြောပြီးသွားပြီဆိုတော့ဖြူဖြူတတိထားမိတာကိုကကရုပ်ရှင်ကိုရိုက်တဲ့ခါကြလို့ရှင်အကိုရွေးရိုက်တဲ့ရုပ်ရှင်လေးတွေ journal လေးတွေကထူးဆန်းတယ်ပုံမှန်သမီးဦးကြမဟုတ်ဘူးအဲ့တော့အဲ့လိုဒီ genre မျိုးလေးတွေမှာဘာလို့ရွေးလဲပေါ့နော်ရုပ်ရှင်ပုံစံမျိုးစုံရှိကြရတယ်ပေါ့တချို့က drama ရှိတယ် horror ရှိတယ် science fiction ရှိတယ်အဲ့လိုမတူတဲ့ပုံစံမျိုးစားအများကြီးရှိတဲ့တဲကမှာဒေါက်တာဘရီယိုလွန်ရေးဆိုလို့ရှင်လဲစွန်စားကန်းဆန်တဲ့ရုပ်ရှင်မျိုးပေါ့အဲ့တော့အကိုဒီလိုမျိုးပုံစံမျိုးကိုပို့ကြိုက်လို့လားအဲဒါမှမဟုတ်လို့ရှင်ဘလို့ကြောင့်ဘလို့စိတ်ဆုံးမှုတွေကြောင့်အခုဒီလိုပုံစံမျိုးရွေးချယ်ပြီးတော့ရိုက်တာလဲပေါ့ကျွန်တော်ကဟိုရုပ်ရှင်ဒါရိုက်တာအသစ်ဖြစ်နေတော့လက်ရှိမှာဂျော်နာအကုန်လုံးကိုဖြစ်နိုင်လို့ကျွန်တော်ဆက်ရိုက်ရှိခြင်းတယ်ကျွန်တော်ရဲ့ခုနဟို passion ရှာတယ်လို့ပဲเนาะကျွန်တော်ဒီဟာဘယ်ဟာတော့စိတ်အတန်ဆုံးဖြစ်တယ်ဆိုတာမျိုးလည်းဖြစ်ခြင်းတယ်ပြီးတော့ဒီလိုအမျိုးအစားကိုငါမရိုက်နိုင်ဘူးဆိုတဲ့ဟာမရိုက်နိုင်ဘူးမရိုက်တတ်ဘူးဆိုတာမဖြစ်ခြင်းဘူးအနည်းဆုံးတော့အမင်းအချစ်ကားမရိုက်နိုင်ဘူး action ကားရိုက်တာဘောအချစ်ကားရိုက်နိုင်တယ်ရိုက်မယ်ရအောင်ရမယ်ကျွန်တော်ကတော့ challenge ဖြစ်အောင်လုပ်တယ်ဒါပေမဲ့တကားစီတော့စီအဲ့လိုရိုက်ပြီးတော့ကျွန်တော်တကယ်ဟိုဟာပေါ့နော်အခုအသက်40လောက်ထိကိုကျွန်တော်စဉ်းစားထားတာ action ကားရိုက်ဖို့စဉ်းစားထားတယ်အဲ့တော့ action ကအရင်ဟိုဟာပေါ့နော် strength demanding ဖြစ်တယ်ကျွန်တော်အရင်ဟို physical fitness တဲ့ဒါရှိရတယ်ပြီးရင် second ပိုင်းလေးကိုဟာစငွေကြီးရော preparation မှာလုပ်တဲ့ပိုင်းအောင်အရင်ဟိုအားထည့်ပြီးလုပ်ရပါတော့ပြီးတော့ကျွန်တော်မြန်မာနိုင်ငံမှာ action ကအရင်နေသေးတယ်လောက်တာလေအဲ့အဲ့ဟာကိုကျွန်တော်ကဟိုဝါသနာပါတယ်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းအဲ့လိုမျိုးစင်းနေအဲ့လိုမျိုးဟို story ကိုရရတာပို့ပြီးတော့သဘောကျတယ်နှစ်သက်တယ် explosion တွေ so lot of fighting ဆိုတော့ပြီးတော့အဲ့လိုမျိုးဟိုလူတွေတိမ့်နေတဲ့ချီဖြစ်တဲ့ battle scene တွေမျိုးကျွန်တော် epic ဖြစ်တဲ့ဟာမျိုးသဘောကျတယ်အကယ်၍လူတစ်ယောက်ထိုင်ပြီးတော့အဲ့လိုမျိုး drama scene စကားပြောနေတယ်ကျွန်တော်ရိုက်တဲ့ခါမှာစိတ်မရှိဘူးဆိုတော့အဲ့ itch ဖြစ်တယ်ဒါပေမဲ့မရိုက်ဘူးဆိုတာမဖြစ်ဘူးဘာမှရအောင်ရိုက်မယ်ဆိုပြီးတော့အဲ့ရုပ်ရှင်ကားတွေတမျိုးချင်းစီရောကျွန်တော်ရိုက်မယ်လို့စဉ်းစားထားတယ်မသေးခင်ပေါ့နော်ဒါပေမဲ့ကျွန်တော်ရိုက်တဲ့ရုပ်ရှင်ကား type ကတော့အဲ့လို action ဖြစ်တယ် epic ဖြစ်တဲ့ရုပ်ရှင်ကားမျိုးစိတ်အဲ့မှာလူအများကြီးနဲ့တကယ်ဟိုနောက်တစ်ယောက်ကချက်ချင်းဒီလိုကားမျိုးကငါဘယ်နဲ့ဖန်ထားရမယ်ဆိုချက်ချင်းအလွယ်တကူ arrange လုပ်ပြီးထားရလို့ရတဲ့ကားမျိုးမဟုတ်တဲ့ကားမျိုးကျွန်တော်သဘောကျတာဘောရင်ပုံမှန် simple story လေးဆိုလို့ရှိရင်ဒါမျိုး similar story ကနောက်6လတစ်နှစ်အတွင်းမှာအမြန်ပေါ်လာနိုင်တယ်ကျွန်တော်က unique မဖြစ်ဘူးဆရာတို့ခန့်စားရတယ်ဟိုဟာမျိုးဆိုလို့ရှိရင်နှစ်နဲ့ချီဒါနဲ့ချီပြီးတော့လူပေါင်းများစွာငွေကြီးပေါင်းများစွာထည့်ပြီးတော့လောက်ရတဲ့ဟာမျိုးပြီးရင်တခုခု epic ဖြစ်သွားလို့အောင်မြင်သွားလို့ရှိရင်လည်းကျွန်တော်တို့နိုင်ငံကို represent လုပ်လို့ရတဲ့ဟာမျိုးရုပ်ရှင်ဟာမျိုးတွေလည်းဖြစ်ချင်တယ်။အဲဒါမျိုးဆိုတော့ဒီလို genre တွေကတော့ဟိုကျွန်တော်တို့အတင်းဆက်ဆုံးဖြစ်မယ်ထင်တော့ကျွန်တော်ဒီဟာတော့အခုတောက်လျှောက်ရိုက်ဖြစ်တယ်။နောက်ရိုက်မဲ့ရုပ်ရှင်ကားရဲ့အဲ့လိုပုံစံနဲ့ပဲဖြစ်တယ်။ကိုယ်ကနဲ့ action ကားနဲ့ဆိုလို့ရှိရင်လည်းတွဲမြင်နေကြပြီပရိသတ်က။ကျေးဇူးတင်ပါတယ်ကိုဝါကအခုလိုမျိုးအခုဆိုလို့ရှိရင်လည်းဒီနေ့ talk လေးကနေပြီးတော့ကိုဝါကရဲ့ passion hobby နောက်ပြီးတော့ဘာကြောင့်ဒီလိုရွေးချယ်လာတယ်
ဘလိုလေး career switch လုပ်တယ်ဒါတွေအကုန်လုံးကလည်းအရန် inspiration လေးရစီတယ် message လေးဒီကြည့်ရှုတဲ့ပရိသတ်တွေအတွက်ဆိုလို့ရှင်လည်းအရန်ကောင်းတယ်လို့ဖြူကတော့မြင်မိတယ်ဖြူကိုယ်တိုင်လည်းဟိုကိုကဆီကနေပြီးတော့တင်ယူလေးလာလိုက်ရတယ်လေအများကြီးရှိတယ်အဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်အပေါင်းဆုံးအမကျွန်တော်တို့ကျွန်တော်လိုမျိုးလူငယ် artist ရပေါ့နော်အခုမှစပြီးတော့စလုပ်နေလို့တရားကိုအချိန်ပေးပြီးတော့ဟိုလာပြီးတော့ဒီလိုမျိုးအမရဲ့ experience တွေကို share ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီနေ့ရတကယ်ကျွန်တော်ရလိုက်တဲ့ဘာပေါ့နော် information လေးတခုက confidence ဆိုအမရှိရနေပြီးတော့တကယ်ဟိုအရန်ဟိုဟာတန်ဖိုးရှိပါတယ်ကျွန်တော်တို့ဟိုကိုလုံနိုင်တဲ့ဟာကိုလုတ်တဲ့ဟာကို confidence ဆိုတာဟာဒီကတကယ်ဟိုတကယ် confidence ဆိုတဲ့စကားလုံးကို define လုပ်စရာအများကြီးတယ်အမရှိရထွက်လာတဲ့ definition ကကျွန်တော်တို့ဒီနေ့အရန်တန်ဖိုးရှိပါအဲ့အတွက်ကျွန်တော်အများကြီးကျေးဇူးတင်ပါတယ်ပါဟုတ်ကဲ့ပါအားလုံးပဲဒီ talk show လေးကိုကျွန်တော်တို့ညမ time ဆိုတာအစပြီးတော့ကြည့်လို့ရပါပြီအားလုံးပဲအခုလောလောဆယ်တော့ကျွန်တော်တို့ကိုကြွပြပါအောင်ဗျာကျေးဇူးများတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်အခုလိုကြည့်ရှုပေးတဲ့အတွက်ကြောင့်ချစ်ပရိသတ်တွေအားလုံးစိတ်ကျမ်းသာကိုကျမ်းမာကြပါစေရှင်တတား